မြန်မာထိုင်းနယ်စပ်ကုန်းတော်ရဲရဲ့အဓိကလမ်းကြောင်းတစ်ခုဖြစ်တဲ့မွန်ပြည်နယ်တထုံမြို့နယ်နဲ့ဘီလင်းမြို့နယ်ကြားမှာရှိတဲ့ကျောင်းအိတ်တရာကဖောက်ခွဲဖြစ်စီခံထားရတဲ့အတွက်လက်ရှိမှာတချမ်းပဲဖျက်ဆီးသွားလာလို့ရတာကြောင့်ကုန်းတင်ကားတွေအနေနဲ့စုံစမ်းပြီးမှပဲသွားတင်တယ်လို့ကုန်းတယ်တွေနဲ့ရေမောင်းတွေကပြောပါတယ်။ကျွန်းလ29ရက်နေ့နနက်ပိုင်းမှာမိုင်းခွဲခံရတာကြောင့်တချမ်းပျက်စီးသွားပြီးလက်ရှိမှာကြံစီတဲ့တချမ်းကိုပဲအသုံးပြုနေရတဲ့အတွက်ကုန်းတင်ရင်တွေအနေနဲ့ဆုတ်ဆိုင်ပြီးတော့အလှည့်ကျနယ်ဖျက်တတ်နေရကြောင်းဒရားပြင်ဆင်မှုတွေပြုလုပ်မယ်ဆိုရင်လမ်းကြောင်းပိတ်ဆို့မှုတွေရှိလာနိုင်တဲ့ကြောင်းကုန်းကားသမားတွေအနေနဲ့စုံစမ်းပြီးမှပဲသွားဖို့လိုအပ်တယ်လို့မြန်မာနိုင်ငံဝေပြေးကုန်စီပို့ဆောင်ရေးလုပ်ငန်းရှင်တို့က CNI သတင်းဌာနကိုပြောပါတယ်။သွားတယ်။သွားနေတာပဲလက်ရှိတော့သွားလို့ရပါတယ်။ဘာလို့လဲဆိုတော့ဒီကနေ့ကသွားတာပေါ့။ဒီဘက်က10ပြီဆိုလိုက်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 အဲ့ဒါဆိုစုံစမ်းအောင်ပေါ့စုံစမ်းရင်သွားအောင်ပေါ့။အဲ့ဒါဆိုတော့တရကကတဆန့်နေကြတော့လေ။အဲ့ဒီကောင်ပြင်လာလို့ပြိတာလို့ပါလို့တော့လုတော့လို့လေ။ဟိုကတန်းနေတာပေါ့။ပြင်လာလို့ပြိတာလို့လုပ်ရတယ်ဆိုရင်လက်ရှိမှာကြံရှိနေတဲ့ဒရာဘတ်ချမ်းမှာပဲကားတွေသစီးပြီးသစီးဖြတ်တန်းသွားလာနေရတဲ့အတွက်ကားပိတ်ဆို့မှုတွေရှိပေမဲ့လည်းအချိန်ကြာမြင့်တာမဟုတ်ဘူးလို့ကုန်းတွေရေမောင်းတွေထံကနေသိရပါဗျ။ကျောင်းအိတ်ဒရာကမွန်ပြည်နယ်မှာတည်ရှိပေမဲ့လည်းကရင်ပြည်နယ်နဲ့တနင်္လာရီတိုင်းတို့ကိုတွားရောက်ရမှာလည်းကောင်းထိုင်းနိုင်ငံနဲ့ကုန်းတွေမှုပြုလုပ်ရမှာအဓိကဖြတ်တန်းရတဲ့ဒရာဖြစ်တယ်လို့သိရပါဗျ။တခြားသောလမ်းကြောင်းတွေရှိပေမဲ့လည်းလက်ရှိမှာအသုံးပြုဖို့မလွယ်တဲ့အတွက်ကျောင်းအိတ်ဒရာရှိတဲ့လမ်းပိုင်းကိုပဲအဓိကအားအသုံးပြုနေရတာဖြစ်တယ်လို့မြန်မာနိုင်ငံပြောင်းလုပ်ငန်းအသင်းဒုတိယဥက္ကဋ္ဌဦးတက်စင်ထွန်းက CNI သတင်းဌာနကိုပြောပါဗျ။ချမ်းပေါ့နော်ကာတတိသာလောက်ချမ်းခဲ့တယ်ကျုံအိတ်တရားဆိုတော့ပေးလိုက်အပြန်ပေးလိုက်ပေါ့နော်အဲ့လိုက်ပြီးတော့သွားတယ်ဒီလမ်းပေါ်မှာဖြတ်နေတဲ့ကားအရင်အတွက်နဲ့တော့ဟိုအရင်ပိတ်ဆို့မှုတော့မဖြစ်ပါဘူးမဖြစ်ပါဘူးနည်းနည်းတော့စောင့်နေရတာပေါ့နော်ဟိုဘက်ချမ်းပြီးသွားရင်ဒီဘက်ချမ်းလွတ်ပြီးတာပေါ့နော်အဲ့လိုသဘောမျိုးဖြစ်သွားတယ်ဒီလမ်းနေရာတော့အရှင်းဆုံးပြောရင်တော့ကရင်ပြည်နယ်တဲကိုဝင်ဖို့တော့ဒီမွန်ပြည်နယ်တဲကိုဒါကတော့လက်ရှိကတော့မွန်ပြည်နယ်တဲမှာပေါ့နော်။နောက်တင်းလာတိုင်းသွားဖို့ဆိုတာကကုန်းလန်းကနေဆိုရင်ဒီလန်းကတလန်းပဲရှိတဲ့သဘောရှိတယ်လေ။ကရင်ပြည်နယ်တဲကိုအခြားလန်းကဝင်တဲ့ဟာတွေရှိကုန်ရှိလိမ့်မယ်။ဒါပေမဲ့ဒီလက်ရှိအချိန်မှာလုံးဝအသုံးပြုလို့မရတော့တဲ့အဆင့်လောက်ကြီးဖြစ်သွားတော့ဟိုအရင်ကတော့သွားလို့တော့ရတယ်။ကားလေးတွေသွားလို့ရတဲ့လမ်းတွေရှိတယ်ပေါ့နော်။တောင်ကနေပြီးတော့လိပ်တော်တန်တော်လမ်းတို့ဘာတို့ကနေသွားရင်တော့ရတဲ့နေရာတွေရှိတယ်ဒါပေမဲ့အရင်တွင်းကျကျအသုံးပြုမှုနည်းတယ်တကယ်ကုန်စီဖြစ်ဖြစ်မှုကြတော့ဒီလိုင်းကဒီလိုင်းဘက်မှာပဲအခြေခံပြီးသွားကြရတာတရားပောက်ခွဲခံရမှုကြောင့်တရားတချမ်းပြိုကျပျက်စီးသွားခဲ့ပြီးတရားပေါ်ဖြတ်တန်းနေတဲ့ခရီးသွားယာဉ်နှစ်စီးကတရားနဲ့အတူပါသွားပြီးယာဉ်ပေါ်ပါအမျိုးသားတဦးတေဆုံးပြီးထိခိုက်ဒဏ်ရာရရှိမှုတွေလည်းရှိခဲ့တယ်လို့သိရပါတယ်။ရန်ကုန်မော်လမြိုင်ကားလမ်းတစ်လျှောက်တထုံဘီလင်းကျိုက်တုံမြို့နယ်အတွင်းကားလမ်းပိုင်းရထားလမ်းပိုင်းမိုင်းပောက်ခွဲခံရမှုမကြာခဏဖြစ်ပွားလေရှိပြီးခရီးတက်တဲ့ယာဉ်ကုန်တင်ယာဉ်တွေနဲ့လူမှုကယ်ဆယ်ရေးယာဉ်တွေပြစ်ခတ်တက်ခတ်ခံရတာနဲ့မိုင်းဆွဲတက်ခတ်ခံရမှုတွေလည်းမကြာခဏဖြစ်ပွားလေရှိတာကိုသတင်းဌာနတွေရဲ့ဖော်ပြချက်တွေမှာတွေ့ရှိရပါတယ်။